ဒါဒီအားလုံးကအထူးစမ်းတော့မဟုတ်ပါဘူးဒါကျမတို့ကဒီယူရီးယားနဲ့ဗမာပြည်နဲ့ဆိုတာကရင်ချင်းမှုတွေကကိုယ်လုံးဆက်သွင်းနေတာပြီးတဲ့အခါမှာအလုပ်ကြီးဆောင်တာတွေကလည်းအတူတူပဲဆိုတဲ့အခါကျတော့ဒါတွေကလုံနေတာအထူးစမ်းတော့မဟုတ်ပါဘူးအားလုံးအဆင်ပြေပါတယ်ဒီမင်္ဂလာဆောင်ရှိမှဆောင်းနေတဲ့အကယ်မီမင်းသမီးလေသူလဲနိုင်ငံရဲ့ချာအမေကဆရာကိုခေါ်ပြီးတော့ဟိုလိမ့်တာပဲဒါဒီအားလုံးကအထူးစမ်းတော့မဟုတ်ပါဘူးဒါကျမတို့ကဒီယူရီးယားနဲ့ဗမာပြည်နဲ့ဆိုတာကရင်ချင်းမှုတွေကကိုယ်လုံးဆက်သွင်းနေတာပြီးတဲ့အခါမှာအလုပ်ကြီးဆောင်တာတွေကလည်းအတူတူပဲဆိုတဲ့အခါကျတော့ဒါတွေကလုံနေတာအထူးစမ်းတော့မဟုတ်ပါဘူးအားလုံးအဆင်ပြေပါတယ်ဗမာကဗမာမလေးကိုပိုင်ရိုးရာရှိတယ်ကိုပိုင်ရင်ချင်းမှုရှိတယ်ဗမာတွေရဲ့အရိုးတွေတိဆောက်ပုံတွေအသားရည်တွေကဗမာနဲ့ထိုင်းနေတာနီးစပ်တယ်လို့လို့နဲ့မနီးစပ်ဘူးဗမာရဲ့အဝတ်အစားအပြင်အစင်ဟာဗမာဒီဇိုင်နာပဲနိုင်နေရှင့်နော်အနောက်တိုင်းကဝင်နေဝတ်တဲ့ခါကျတော့ကျမတို့တွေကတော့ဟိုမပြောလို့ဒါတွေကအနောက်တိုင်းနေမှာဒီဇိုင်နာနာမည်ကြီးတွေရဲ့အဲလီဆပ်တူနော်ဗလန်တီနိုတို့အမျိုးစုံပေါ့နော်ဘရန်ပေါင်းစုံကျမတို့လည်းတောက်လျှောက်ဆင်ပေးဘူးလေပေါ့သူတို့ကတော့ပြင်သစ်ကနေဝယ်လာတယ်ကျမတို့တွေကကတမဖြစ်တဲ့ကြောင့်မလို့ဝတ်ပေးဘူးတယ်လုတ်ပေးဘူးတယ်ကင်ပေးဘူးတယ်ဒါပေမဲ့ဗမာဟိုဗမာလိုပြုတ်ပြီးတော့ဝတ်တဲ့အခါမှာတော့ထိုင်းဒီဇိုင်နာတွေရဲ့အားနည်းချက်တွေကိုကျမတို့မိတ်ကပ်ဆရာတယောက်အနေနဲ့ကျမအမြဲတမ်းမြင်ရတွေ့ရတယ်ပေါ့နော်အမြဲတွေ့ရတယ်ဗမာတွေရဲ့မိတ်ကပ်ပြင်ဆင်ကိုလည်းထိုင်းကလည်းပြင်လို့မရတယ်လို့ထိုင်းရဲ့မိကဆီထိုင်းမြို့သမီးတို့လည်းဗမာမိကဆီအပြင်းတဲ့ခါမှာလည်းအခက်အခဲရှိတယ်။ဗမာကစိုက်တဲ့ပုံတံကပုံမှန်လေးလေးပြောရင်ဘိုးဆန်တယ်။ကျမတို့ဗမာအမျိုးသမီးတော်တော်များများဘိုးဆန်တယ်။အနောက်တိုင်းဆန်တဲ့မိကအပြင်းစင်တို့တို့ကစိုက်တာပပလှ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  timeless ဆိုတဲ့ beauty ကိုဗမာအမျိုးသမီးဟိုက်ဆိုတော်တော်များများကလက်ခံတယ်။ဒါပေမဲ့သူတို့သမီးရဲ့ရုပ်အားနည်းမှုအပေါ်မှာပြီးတဲ့ခါမှာသူ့ရဲ့ချုပ်ရင်းချက်ရှိတဲ့ပုံမှာမူတည်ပြီးတော့ပဲအားလုံးကချိန်ဆပြီးတော့ကျမတို့မိကပညာရှင်တွေကအတူရှော့ကိုလိမ့်ကြရတယ်ပေါ့နော်အဲ့ဒီပုံမှာပဲကျမတို့ရဲ့မိကပ်လက်စွမ်းဟာပြလို့ရတယ်လို့ရှိတယ်လို့မပြလို့ရတယ်လို့ရှိတယ်ဟိုသူတို့သမီးရဲ့အခြေခံပုံမှာပဲအားလုံးကမူတည်ကြရတယ်ပေါ့နော်ဒီလိုအလုပ်တွေအားလုံးကအဲ့တော့ဟိုထိုင်းမိကပ်ဆရာကိုလည်းငှားလို့ရတယ်ဗမာမိကပ်ဆရာကိုလည်းငှားလို့ရတယ်ဗမာဒီဇိုင်နာကိုလည်းငှားလို့ရတယ်အဓိကကသူတို့သမီးစိတ်ချမ်းသာပျော်ရွှင်ရင်အားလုံးလုပ်လို့ရတယ်